Another lekana loop, yobby mellow. Another John de Curego Horam of Yasapia. And is I or do I or Nada yo? We better nan yango, domian beat at the ball. We better nan yamma barbene, be met be poor Matmiana boo. Not a buddy met, not a buddy for Yaronga, let we better nan yan never do I. Any we better nan yan yet a dying daddy. ตะกะระกามิเมตอนาคามิตะกะระกามิเมตผู้กูยาสิနိုင်เนี่ยวิปัตตนาရဲ့အတိုင်းတာလောက်အစင်းမမြင်နေဘူးလို့ဒီလိုပြောညံစူရာကအစင်းစစ်မယ်လीပို့ပြီးတော့ယဉ်ကျယဉ်ကျပြီးတော့ပို့ပြီးတော့ရှင်းရှင်းလာတယ်ပေါ့အဲ့ဒါကြောင့်မို့လို့အနတ္တလက္ခဏာတော့လို့ဆိုပေမဲ့လို့ဝိပัตตနာချင်းစင်တစ်ခုမြတ်စွာဘုရားထပ်ရှင်းပြောတဲ့သဘောပဲဝိပัตตနာလို့ဆိုတာကိုက လက္ခဏာရမဏိကဝိပဿနာဝိပဿနာရဲ့အာယုန်ဒီအနိစ္စဒုက္ခအနတ္တလို့ဆိုတဲ့လက္ခဏာ၃ပါးပဲအဲ့ဒီလက္ခဏာ၃ပါးဆိုတာအနိစ္စဆိုတာဘာသူရဲ့လက္ခဏာလဲလို့ဆိုရင်ယုံနံခန္ဓာတို့ရဲ့လက္ခဏာပဲဒုက္ခဆိုတာဘာသူရဲ့လက္ခဏာလဲဆိုရင်ဟောဒီယုံနံခန္ဓာတို့ရဲ့လက္ခဏာပဲအနတ္တဆိုတာလဲဘာသူရဲ့လက္ခဏာလဲဆိုရင်ယုံနံခန္ဓာတို့ရဲ့လက္ခဏာပဲ လက္ခဏာရှုတော့ကနေပြီးတော့သဘာဝတရားကိုရှုမြင်သုံးသပ်ကြရတယ်အဲ့တော့သဘာဝတရားကိုရှုတယ်ဆိုတာလက္ခဏာရှုတော့မှနေချင်ဒီနေရာမှာလက္ခဏာနှစ်မျိုးရှိတယ်ဆိုတာမှတ်ဖို့ပထမလက္ခဏာကသဘာဝလက္ခဏာလို့ခေါ်တယ်တရားဓမ္မတွေမှာအသီးသီးကိုယ်ပိုင်လက္ခဏာလေးတွေရှိတယ် individual ကရက်တာရစ်စတစ်လို့ခေါ်တယ်သဘာဝလက္ခဏာကိုယ်ပိုင်အမှတ်သားကလေးတွေဆိုပါစို့ပထဝီဆိုရင်မာတဲ့သဘောပြောတဲ့သဘောဟာကိုယ်ပိုင်အမှတ်သားအဘောလိုတည်သောလိုဝါယောလိုနဲ့မတူဘူးဟောအဘောကြတော့ယူစီးတယ်ဖွဲ့စီးတယ်ဆိုတဲ့အမှတ်သားလက္ခဏာရှိတယ်တည်သောကြတော့ပူမှုအေးမှုရင့်ကျက်စေမှုဆိုတဲ့သဘာဝလက္ခဏာရှိတယ်ဝါယောကြတော့တွန့်ကန်ပေးထားမှုထောက်ပံ့ပေးထားမှုလှုပ်ရှားမှုဆိုတဲ
ตะยาโหตุ้ยเลยสว่าดีตะบาวะชูตองมาตุ้ยล่ะเอ้วิปัตตนัญญังဖြစ်လာပြီဆိုတဲ့အခါကျတော့အဲ့ဒီတဘာဝလက္ခဏာကိုကြော်ပြီးတော့တစင့်တက်ပြီးဘာမြင်လာတော့ဆိုတာမင်ညလက္ခဏာဘာမြင်ညလက္ခဏာဆိုတာယူနီဘာဆယ်ကရက်တာရစ်စတစ်ကိုခေါ်အများဆိုင်ဆိုပါစို့ อนิจจังสุราปทุวีเนี่ยแหละใส่เนี่ยดีซ้อนเนี่ยแหละใส่เนี่ยอาบ้อเนี่ยแหละใส่เนี่ยดีซ้อนเนี่ยแหละใส่หวายอเนี่ยแหละใส่จันเนี่ยนันเตยาฤเนี่ยแหละใส่เนี่ยทุกข์สุราแล้วเว้ยตบาวะเตยาอาลุเนี่ยใส่เนี่ยอนัตตะสุราแล้วตบาวะเตยาอาลุเนี่ยใส่เนี่ยไอ้เรื่องเจ้าโหอนิจจังทุกข์อนัตตะหลุสุราฮะตามิญญะลักษณะอาลุงปงใส่อมัตตาหลุดิหลุเปียงหลุล่ะบ่ เอเนสสารุกะอนัตตะหลุဆိုတဲ့ဒီတဘာဝလက္ခဏာအဲတာမညာလက္ခဏာကိုရှုမြင်ပြီးဆိုတဲ့အခါကျတော့မှာဝိပဿနာညာတဘာဝလက္ခဏာကနေပြီးတာမညာလက္ခဏာကိုတက်ရောက်လာတယ်လို့ဒီလိုပြောတာเนาะဝိသုတိမက်မှာဘယ်လိုသုံးထားတော့ဆိုလို့ရှင်ပထမမှာဝိပဿနာလုပ်ငန်းကိုစပြီးတော့အထုတ်တဲ့အခါမှာပစ္စတလက္ခဏာအဲ့ อดีตีตัวโกไวลักษณะတွေကိုရှုမြင်ရတယ်အဲ့ဒါကยุคကိုတွေ့တာနံကိုတွေ့တာยุคကိုတွေ့တယ်နံကိုတွေ့တယ်ဆိုတဲ့အချိန်မှာမမြဲတဲ့သဘောဆင်းရဲတဲ့သဘောအဆိုးမပိုင်တဲ့အနတ္တသဘောတွေကိုမတွေ့သေးဘူးမတွေ့သေးဘူးပထမစစချင်းတွေ့တာကပစ္စတလက္ခဏာအသီးသီးကိုယ်ပိုင်သဘောဝတရားတွေကိုတွေ့တာပြီးတဲ့အခါကျတော့မှ ตามิญญะลักษณะပဲကိုတက်သွားတာလို့ဒီလိုပြောတာမှန်ပါဗျာတက်သွားတယ်ဆိုတာအသိဉာဏ်ကနေပြီးတော့အဲ့ဒီထီအောင်ရောက်သွားတာအသိဉာဏ်တိုးတက်သွားတဲ့အခါကျတော့သဘာဝလက္ခဏာကိုကြော်ဖြတ်ပြီးတော့ตามิญญะลักษณะဖြစ်အောင်အသိဉာဏ်ဟာရောက်ရှိသွားတယ်အဲ့ဒီကျတော့မှဝိပဿနာအလောက်ကဝိပဿနာလမ်းကြောင်းပေါ်မှာပြည်ပြီးဝါရောက်လာတယ်လို့ဒီလိုပြောနိုင်တာပေါ့နော် ညာစင်နဲ့ပြောမယ်ဆိုလို့ရှိရင်
Namarupa parisira nyan lo. Pisya parika nyan sura. Di nyan nasku asemha jari. Tawa wale kena go be ti dire. Tama nyan kena ma ti dire. Jone nangu tawa wa shurong abe mien dire. Nisa doka nadama mien dire. Tawa wa shurong abe mien dire. Yonan nubari a jango be ti dire. မမြင်တဲ့သဘောဆင်းရဲတဲ့သဘောစုမပိုင်တဲ့သဘောတွေကိုမမြင်သေးဘူး။သမတနာညာရောက်တဲ့အခါကျတော့မှမမြင်တဲ့သဘောတွေကိုသုံးသပ်မိလာတယ်။ဆင်းရဲတဲ့သဘောတွေကိုသုံးသပ်မိလာတယ်။စုမပိုင်တဲ့သဘောတွေကိုသုံးသပ်မိလာတယ်။သမတနာညာကထပ်တလဲနဲ့သုံးသပ်ပြီးလိုက်တဲ့အခါမှာဥရိယပြညာရောက်တဲ့အခါမှာပို့ပြီးတော့ပြပြတာတာတစ်ခါမြင်လာပြန်တယ်ပေါ့။ ဖြစ်ပြမြင်တယ်လို့ပြောရတာပေါ့နော်အဲ့ဒါကိုဝိပဿနာဆိုတာဒါမို့လက္ခဏာရမဏိကဝိပဿနာတဲ့တဘာဝတရားတွေတရားတွေရဲ့တရားတွေကိုအမှတ်သားရှုထောင့်ကနေပြီးတော့မြင်တဲ့အသိဉာဏ်တစ်မျိုးကိုဝိပဿနာလို့ခေါ်တာပေါ့အဲ့တော့သောတပန်ဖြစ်စေတဲ့ဝိပဿနာဉာဏ် วิปัตตนาญาณကိုကျင့်ကြံကြိုးကိုအထုတ်လို့ပထမအဆင့်နေနဲ့သောတပတ္တိမေသောတပတ္တိဖို့ဆက်ရောက်သွားတယ်အဲ့လိုဆက်ရောက်သွားတဲ့အခါမှာတဂါရဂါမိမေတဂါရဂါမိဖို့တက်ဖို့ကြတော့ဘာလို့ရတော့ဆိုဒီဝိပဿနာလမ်းကြောင်းကပြန်လျှောက်ရတယ်ပေါ့အဲ့တော့ဒီဝိပဿနာကသောတပတ္တိမေသောတပတ္တိမေသောတပတ္တိဖို့ကိုရရှိတတ်တဲ့ဝိပဿနာတဲ့ဖို့အဆင့်မြင်လာပြီလို့ပြော ဆိုလိုတာပို့ပြီးတော့ရှင်းလင်းပြတ်သားလာတယ်ပေါ့တခါတခါကာမိမဲ့တခါကာမိဖို့ရပြီးတဲ့အခါအနာဂါမိမဲ့ဖို့ရဖို့ရအတွက်တခါဒီဝိပဿနာပဲအားထုတ်ရတာအဲ့ဒါလို့ဆက်အားထုတ်လိုက်တဲ့အခါကျတော့ပို့ပြီးတော့အသိဉာဏ်တွေဟာရှင်းလင်းပြတ်သားလာပြီးတော့အနာဂါမိမဲ့အနာဂါမိဖို့ရောက်သွားတာအေးအနာဂါမိဖြစ်ပြီးတဲ့အခါမှာအနာဂါမိပုဂ္ဂိုလ်ရဲ့ဝိပဿနာတခါဆက်ပြီးတော့ပြင့်ရသေးတယ် အဲ့ဒီလိုမြင်လိုက်တော့မှအဲ့ဒီဝိပဿနာရဲ့အရှိန်အဟုန်နဲ့ရတ္တမဲ့ရတ္တဖို့ရပြီးတော့ကိလေသာတွေအလုံးကုန်သွားတာ